1368ခုနှစ်တော်တလင်းလာဆန်12ရက်2006ခုနှစ်စတင်မာလာ3ရက်နေ့ညတွင်ပကူးမြို့ဓမ္မဒုဒ္ဒတောရသာသနာရိပ်တန်၌ကျင့်ပါအပ်သောခொနကြည်မြောက်ဓမ္မနုပတ္တနာသတိပဋ္ဌာန်ခொနရတရားစခန်းကျင့်သုံးပွဲ၌ဟောကြားအပ်သောတရားကျင့်သူတယောက်အကြောင်းတရားတော်ကိုယ်တရားဓမ္မကြင်ကြအထုတ်ကြတဲ့ယောဂီတို့လိုပဲတရားဓမ္မကြင်ကြအထုတ်ခဲ့တဲ့သူတယောက်ရဲ့အကြောင်းသူဘလို့ကြိုးစားတယ်ဘလို့ကြင်ကြတယ်ဘလို့နှလုံးသွင်းတယ်သူလည်းပဲတရားဓမ္မကြင်စဉ်ကာလမှာဘလို့တွေ့ကြုံတွေ့ကြုံရတယ်ဆိုတာကိုဘုန်းကြီးတို့ပြိဿသတိစေဖို့တရားတပုတ်ဟောကြားနာကြမယ်ရှေးဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္ဒယာသုံးလောကထွထာတပ္ပိညုညဆွာဘုရားကိုနမောတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကြတော့ကြရအောင်နမောတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းဓမ္မမင်းတို့ဤဝစင်ကိုယောပူဇော်သူကိုခံတော်မူတတ်ပါပေထသောအရဟတော1500ကိလေသာမဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်ကိုယ်ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံရန်ကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောတန္တရာစေကံကွက်တို့ကိုပေပြက်ခုတ်ထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားမူဉာဏ်ဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတောဣတရိယဓမ္မယတ္တာသီရိကာမပယတ္တမိဘုံ၆လီနှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှိခိုးပါ၏ရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကတော့ယူကျူလက်စုံမူကရှိခိုးပါ၏ရှင်ဘုရားအလုံးဘုရားရှင်ကိုရှိခိုးပူဇော်ပါဘုရားရှင်ကိုရှိခိုးပူဇော်ပြီးတဲ့နောက်တရားကျင့်သူတယောက်အကြောင်းဆိုတဲ့တရားတော်ကိုဟောကြားနာကြမယ်
เตียธรรมจิตจังอัธุจาริสุราญาติพี่น้องศีลกรรมญาติเล็กๆกะสะยะนี้ตัยอ๋องบ่ปุราเยซုံးมาปุราเยเตียธรรมติโลจาน้าเลโลจาเดตุมันตะเมะเมญญะปุญญะนิพพานโกยาจิญญาเดตุมันตะเมะติเตียธรรมไม่จิ้นโลไม่อยากบ่ ชีวิตของเราเลยไปจิ้งเกเรคู่เลยไปจิ้นนี่สินอกก็เลยไปมัสสะพญาศีเยซ้อมมาตาตนาไม่กวยเปี่ยวตีผู้สรุปရှင်เตียจิ้นเลยสรุปชีอุ้มมาไปบ่ดีเตียจิ้นเลยสรุปไอ้หลุเตียจิ้นเลยสรุปไกษะติเบจิ้งเบคามากวยเปี่ยวตาเลยสรุปพญาศีเยซ้อมมากวยเปี่ยวได้เฉิงกาจ้าเนาะไม่ใช่หรอก ကိုယ်ဘုန်းကြီးတို့ပြိဿကျင့်ကြအထုံနေတဲ့တရားတွေပြောမယ်ဆိုလို့ရှိရင်ဝိပဿနာတရားပေါ့ဗာတရားကျင့်တာဝိပဿနာတရားကျင့်ကြကုသိုလ်ကောင်းမှုအဆုစုကိုသုံးမျိုးခွဲကြည့်လိုက်လို့ရှိရင်ဒါနရယ်သီလရယ်ဘာဝနာရယ်လို့သုံးမျိုးတွေ့ရတယ်အလုံးကုသိုလ်မှန်သမျှအကုန်ထက်ကုံပေါင်း ကောင်းတဲ့လုပ်တွေအားလုံးကိုတူရတူရပေါင်းကြည့်လိုက်ရင်သုံးမျိုးပဲဖြစ်ပါတယ်ဒါနသီလဘာဝနာဒါနဆိုတာကဘေးကမ်းလူတန်းမှုသည်ဒါနကောင်းမှုကိုကျင့်သီလစောင့်ထိုင်းမှုသည်သီလကောင်းမှုဘာဝနာဆိုတာကတော့ပွားများအားထုတ်မှုလို့အဓိပ္ပာယ်ရတယ်ဘာဝနာသည်ဘာလို့ထားပွားများအားထုတ်တာ ปวัตตะแท้ปวัณละอ๋อญาตะแท้ญาละอ๋ออาถุฏเตลุกโกภาวนาโลขอเลยไอ้တော့ဒီชุบว้าเนี่ยအလုတ်အာထုတ်တဲ့အလုတ်ကျင့်ကြံတဲ့အလုတ်ဒီปวัตตะแท้ကိုปวัณလာရမယ်ญาตะแท้ကိုญาလာရမယ်တစ်ချိန်ชุုံနေမရဘူးကျင့်ချိန်ชุရမယ်တစ်ခါชุုံနေမရသေးရင်ခါခါชุရမယ်တနေ့ชุုံနေမရရင်နေပေါင်းများစွာထက်ခါထက်ခါ ชุ่มั่นยะเมเตอဲ့လိုชุ่มั่นနေတာကိုဘာဝနာလို့ခေါ်ပါတယ်ဒီဘာဝနာဒီလည်းပဲထက်နည်းနည်းအကျဉ်းချစ်ကြည့်လိုက်လို့ရှိရင်တမထနဲ့ဝိပဿနာလို့နှစ်မျိုးကွဲသွားတယ်ဘာနဲ့ပါတမထနဲ့ဝိပဿနာမိမိရဲ့စိတ်တန်တန်အာယုန်တစ်ခုထဲမှာတည်ငြိမ်အောင်စူးစိုက်ရှုနေတာကတမထ ယုံနာအာယုန်တွေကိုတွေ့မြင်အောင်သိရှိအောင်လို့ရှုမှတ်နေတာကဝိပဿနာတဲ့ခွေးတို့ယောဂီများရှုမှတ်တဲ့တရားကဗာတရားလေဝိပဿနာတရားအဲ့အဲ့လိုဝိပဿနာတရားပွားများတာကိုတရားကျင့်တယ်လို့ပြောတော့တရားကျင့်တဲ့သူတိုင်းသူတိုင်းမှာခွေးတို့ဒီတရားအတုဆင်ကာလရှုမှတ်ဆင်ကာလကျင့်ကြံနေဆင်ကာလတော်တွင် တွေ့ကြုံရတဲ့ခြေနေတဲ့ဒီခြေနေကတော့ဖြစ်ရှိပါလူတိုင်းလူတိုင်းတွေ့ကြုံရတယ်အတုတေကာလမှာခက်ခဲတွေဆင်းရဲတွေပင်ပန်းနေဒါကတော့မလွဲမသွေးကြုံရတာစိတ်တွေလည်းပဲတင်းကြပ်တဲ့ကိုယ်တွေလည်းပဲမခံမရနိုင်အောင်နာကျင်တဲ့ကြိုက်ခဲတွေဆင်းရဲတွေဆိုတာလူတိုင်းတော့နေပါတွေ့ကြုံရတဲ့ခြေနေဖြစ်ဖြစ်ပါဒါမှမဟုတ်အဲ့ဒီအခက်ခဲတွေကို จวนลอนอ๋องชุ่มหมั่นနိုင်တဲ့သူဒီခက်ခဲတွေကိုအရေးမလို့မှုမထားပဲနဲ့ပွားများနိုင်တဲ့သူသည်တရားရတယ်အပင်မမှာကြောက်လို့နားလို့ကျင်လို့ကြိုက်လို့ခဲလို့ဆိုပြီးတော့ဒီဒုက္ခသေးပွေလေးကိုသီးမခံနိုင်တဲ့သူမရှုနိုင်တဲ့သူသည်တရားရပါမလားမရနိုင်ဘူးအဲ့ဒါကြောင့်မလို့ဘုန်းကြီးကဟိုမှာတရားကျင့်တဲ့သူတယောက်အကြောင်းဘာမှတွေ့တော့ဆိုတော့ မြတ်စွာဘုရားသာသနာရဲ့နောက်ပိုင်းတိဟိုနိုင်ငံတော်ပေါ့ကိုယ်စလို့ရှိရင်သတိလင်္ကာလို့မြည်ပြောင်းလာတဲ့နိုင်ငံတချိန်တခါကာလတုန်းကတိဟိုနိုင်ငံမှာမြတ်စွာဘုရားရဲ့သာသနာသည်အလွန်တရာမှထွန်းလင်းတောက်ပါပါတယ်တရားဓမ္မကျင့်ကြံကြံအားထုတ်ကြတဲ့သူတွေဘလောက်တောင်မှကျင့်ကြံပွားများအားထုတ်ကြတယ်ဆိုတော့ ဒီရဟန်းတန်ဃာတွေဆွမ်းစားကြောင်းပေါ့ရှေးခေတ်ကသူတို့ထုံးစံကမြို့ရင်းရွာနဲ့ဆွမ်းငံဝင်ပြီးရင်
ဒီဆွမ်းတဲ့ပိတ်တဲ့ပါတဲ့ဆွမ်းနေဆွင်းနေကြောင်းရောက်ပြန်မတဲကြပါဘူး။ညာတော့အပြစ်တော်တွေတောင်းနေတောကြောင်းနေနေကြတော့တောကြောင်းကြီးပြန်သွားဖို့အချိန်မရတာလေဖြစ်ကောင်းဖြစ်မယ်ပေါ့။ရေတွေမိုးတွေအစင်မပြေတာလေးပဲဖြစ်ချင်းဖြစ်လိမ့်မယ်။ဆွမ်းခံပြီးရင်ရွာဦးရွာထိပ်မှာဆောက်ထားတဲ့ဆွမ်းစားကြောင်းအဲ့ဒီမှာပဲဆွမ်းဖုံးပေးကြ။အဲ့ဒီဆွမ်းစားစီကဆွမ်းစားကြောင်းလေ
မရှိသလောက်ပဲလို့ဘုန်းကြီးတို့စာပေမှာမှတ်ချက်ပြုထားတာတွေ့ပါတယ်ဆိုလိုတာရန်တော်ဒီဆုံးကံဝင်တရားကျင့်တရားအထုတ်အဲ့လိုဆွမ်းဆန်းရင်းတဲ့တောင်မှယဟန္တာဖြစ်သွားကြတာဒီအမြောက်အများပဲလို့ဆိုလိုတယ်ပေါ့နော်ဆွမ်းစားတဲ့ကာလအချိန်ဆိုတာဘာမှမကြပါဘူးလုံးလုံးကြာမှာ15မိနစ်မိနစ်20နိုင်ဝက်ပေါ့အဲ့ဒီအချိန်ကာလတွင်းမှာတော့မှတရားဓမ္မသိမြင်သွားကြတော့တဲ့ဆွမ်းစားစေရဆွမ်းစားကြောင်းဆောင်မှန်သမျှသည်ယဟန္တာမဖြစ်ဘူးတဲ့ကြောင်းဆိုတာမရှိသလောက်ပဲယဟန္တာတွေမများဘူးလားအဲ့အမြောင်များပေါ်ထွက်ခဲ့တဲ့ပေါ်ထွန်းခဲ့တဲ့ပေါ့အဲ့ဒီသီဟိုနိုင်ငံတော်ကြီးရဲ့ရောဟဏဇနဘုံတဲ့ရွာကြီးတရွာအဲ့ဒီရောဟဏဇနဘုံမှာနေတဲ့မျိုးသားတယောက်မုတ်ဆိုးလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုတ်ပါတယ်ငငယ်လေးတည်းကနေပြီးတော့မုတ်ဆိုးလုပ်နဲ့အသက်မွေးဝမ်းကြောင်းပြုတ်တော့အဲ့ဒီအမဲလိုက်တဲ့အလုပ်ငါးဖက်နဲ့အလုပ်ဒီမုတ်ဆိုးလုပ်မှာတစ်ဖက်ကန်းခတ်ကျွမ်းညင်နီးမျိုးစုံနဲ့သားကောင်းနေဖန်းစီတပြတ်ရောင်းချနေတိုင်းနေတိုင်းသူပြုတ်နေတာတချို့သားကောင်းနေတခါတလေကြလို့ရှိရင်အမြောင်များဖမ်းမိငှက်တွေလည်းပဲမိတယ်တမင်နေကြီးတွေလည်းပဲမိတယ်ပေါ့အဲ့ဒီအကောင်မလောင်မျိုးစုံဖန်းစီတပြတ်ရောင်းချတမွေးဝမ်းကြောင်းပြုတော့အမြောင်များမိတဲ့နေ့ရက်တင်မှာရောင်းလို့မကုန်ဘာလို့တုံးဆိုတော့သူအတောင်ပံချိုးတဲ့တရိစ္ဆာန်လေးတွေတောင်ပန်ချိုးရတာလည်းပဲချိုးမပြေးနိုင်မလွှားနိုင်မပြန်နိုင်အောင်6လောက်ချိုးရတာလည်းချိုးတာအဲ့လိုမသိမရှင်းထားပြီးတော့နောက်တနေ့မှရောင်းဖန်းစီလိုက်တဲ့သားကောင်တတ်ပြလိုက်တဲ့သားကောင်အရေးတွက်မရည်နိုင်မတွက်နိုင်အောင်မြောင်များစွာတဲ့သူပြုတ်ခဲ့တယ်ဆိုတော့ဘုရင်တော်ပရိသတ်ကောင်းမှုလားမကောင်းမှုလားမကောင်းမှုတွေဘယ်လောက်များလဲဘာနာတိပါဒသူအသက်ကိုတတ်ပြတဲ့သူများအသက်ကိုတတ်တယ်တာမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကဘာနာတိပါဒဝေရမဏိသိက္ခာပဒသမာဓိယာမိသူများအသက်ကိုတတ်ခြင်းကရှောင်ပါတဲ့နော်အဲ့ဒီခေတ်အဲ့ဒီခါမှာဘုရားစကားလိုက်နာပြီးတော့ကြင်ကြံပွားများအထုတ်တဲ့သူတွေယဟန္တာဖြစ်သွားကြတာတဲ့ယဟန္တာဖြစ်နေကြတာမြောင်များပါဒါနကောင်းမှုကိုလည်းပြုနေကြတယ်သီလကောင်းမှုတွေလည်းပြုနေကြတယ်ဘာဝနာတရားပွားများအာထုံမှုတွေလည်းပဲပြုနေကြတဲ့ချိန်ခါဒီအမျိုးသားတဲ့သူ့နာမည်ကမိလက္ခမုတ်ဆိုးကြီးမိလက္ခတဲ့သူကတော့ပြေဘုန်းကြီးတို့ပြိတ္တကောင်းမှုပြုလားမကောင်းမှုပြုလားအေးမကောင်းမှုကိုအပါဒိယထက်ထက်တန်တန်စိတ်ပါလက်ပါနဲ့သူပြုတ်လိုက်တာငငယ်လေးတည်းကလှုပ်လာတဲ့အလုပ်သက်ကြီးပြီပေါ့၄50 50ကျော်ရှိပြီဒါလေးပဲဒီအလုပ်လှုပ်တော့မကောင်းမှုကိုမကောင်းမှုလို့လဲနားမလဲဘူးမကောင်းမှုလို့လဲပဲသဘောမထားဘူးနေပေါင်းများစွာသူပြုတ်လာတဲ့အကုသိုလ်ကံတွေမကောင်းမှုအကုသိုလ်ကံတွေမြောင်များကိုစူဆောင်းမိနေပြီဒီကံတွေသူ့မှာများစွာရှိနေပြီဘုန်းကြီးတို့လူတယောက်မှကြည့်လိုက်လို့ရှိရင်ကောင်းတဲ့ကံနဲ့မကောင်းတဲ့ကံနှစ်မျိုးပဲရှိကံသာလျှင်ကိုယ်ပိုင်ဥစ္စာလို့ပြောကြတော့ဘုန်းကြီးတို့ပြိဿမှာကိုယ်ပိုင်ဥစ္စာဘယ်နှမျိုးရှိလဲကောင်းတာနဲ့မကောင်းတာကောင်းတဲ့ကုသိုလ်ကံမကောင်းတဲ့အကုသိုလ်ကံကောင်းတဲ့ကုသိုလ်ကံတွေကိုလည်းပဲပြုကြပါတယ်မကောင်းတဲ့အကုသိုလ်ကံတွေလည်းပြုပစ်ကြတယ်အဲ့ဒီနှမျိုးမှဒီမိလက္ခကဘာကိုအပြုတ်များသလဲကောင်းတာနဲ့မကောင်းတာ
ပါပြုမြာကောင်းတာမရှိသလောက်ပဲသူ့ဘဝတဏ္ဍတစ်ချောင်းမှာကောင်းတဲ့အလုပ်ဆိုတာဘာမှမလုပ်ခဲ့ဘေကံလူတန်းတဲ့ဒါနာကောင်းမှုကိုလည်းမပြုပါဘူးကိုကျင့်သီလလည်းမရှိပါဘူးတရားဘာဝနာပွားများအားထုတ်မှုဆိုတာကဝေလာဝေနော်ကြောင်းလည်းမသွားဖျားလည်းမသွားတရားလည်းမနာ ပါသာကြီးလည်းမလိုက်စားဆိုပြီးတော့စီးလို့ဝါလို့သူ့နေလိုက်တာနေကျင်တိုင်းနေခဲ့တနေ့တနေ့မိုးလင်းကမိုးချုပ်ပါလို့တော်တဲ့သွားတာကောင်းတွေတရိษံနေခြင်းငှက်တွေဖန်စီတပ်ဖြတ်ရောင်းချစားတော့နောက်တနေ့လည်းပဲဒီလုပ်ပဲသူလုပ်မိုးလင်းကနေမိုးချုပ်သူများတဲ့တပ်ဖြတ်ဖန်စီနှိမ့်ဆက်ညင်းစေမကောင်းမှုတွေကိုသာပြုနေတဲ့သူ မကောင်းမှုအကုသိုလ်တွေကိုစိတ်ပါလက်ပါအဘဒယပြုနေခဲ့တာသည်နေပေါင်းများစွာကြာခဲ့ပြီတနေ့တလေလည်းမဟုတ်ဘူးတစ်ခါတလေလည်းမဟုတ်ဘူးတဲ့နေ့စဉ်ရက်ဆက်သူပြုခဲ့တာသည်အကုသိုလ်ကံဘာကံလဲအကုသိုလ်ကံတွေကိုသူပြုနေတာကဲဘုန်းကြီးတို့ ကိုယ့်အခြေအနေနဲ့ပဲပြန်တွက်ကြည့်ပေါ့ကိုယ်လည်းပဲမကောင်းမှုဆိုတာမကင်းကြပါဘူးပုရုษေမှန်သမျှမကောင်းမှုတွေမကင်းဒါပေမဲ့လို့သူ့လောက်အခြေအနေဆိုးသလားဆိုလို့ရှိရင်သူ့လောက်တော့မဆိုးဘူးပေါ့ထိန်းတဲ့လောက်ထိန်းကြသေးတယ်ကောင်းတာတွေပြုတဲ့အခါရှိသေးတယ်အခုမေးလက်ခါကတော့ဖြစ်ကောင်းတာတွေကိုပြုတဲ့အချိန်ရှိကိုမရှိပါဘူးမကောင်းမှုကိုသာပြုနေတယ်မကောင်းတာကိုသာပြုနေတယ်အဲ့တော့သူ့မှာကု
သူ့အတွက်ရှေ့အလားလာလှမ်းမြှော်ကြည့်လိုက်လို့ရှိရင်ကဲကောင်းကျိုးရဖို့ရှိလားမကောင်းကျိုးရဖို့ရှိလားမကောင်းကျိုးပဲရဖို့များမေလက်တွေ့ဘဝသူမြင်တာတင်တာတွေ့နေရတဲ့သူပြစ်ဆုံးပန်းဘဝမှာမကောင်းတာကြီးပဲသူလုပ်မကောင်းမှုတွေကြီးပဲပြုလုပ်နေတော့မကောင်းကျိုးကိုသာသူရဖို့ရှိတယ်။ပြီးလာပြီမကောင်းတဲ့အကုသို့အကျိုးတနေ့ကျတော့တော်ရဲသွားအမဲလိုက်ရင်းနဲ့ရေစားလိုက်တာရေတောက်ချင်လိုက်တာလို့အနီးနားမှာပောင်းဝကျင်မှာစမ်းချောင်းလေးချောင်းလေးမြောင်းလေးပေါ့လိုက်ကြည့်ဘမမှမရှိဒီနေ့ကျမှရေဘူးကလည်းမပန်းသွားသမင်းတို့ကလည်းပါမသွားတော့ဘိုက်ကဆာနေပြီရေကတောက်ချင်းလေးဘိုက်ကဆာနေစားစရာလည်းဘာမှမပါတောက်စရာလည်းဘာမှမပါပင်မန်းတို့ကပင်မန်းလာတော့သူတတိယလေအော်ဒီတော့အုပ်ရဲ့အလေမှာယဟန်တော်တပါသရင်သုံးနေတဲ့ကြောင်းသင်္ကန်းတစ်ခုရှိတယ်တောကြောင်းလေးနဲ့တောရဆောက်တည်ပြီးတော့တရားကျင့်နေတယ်ဆရာတော်ကြီးတပါရှိတယ်ပေါ့ဒုသင်္ဂရောရှင်မြတ်သရင်သုံးတဲ့တောရအကြောင်းမှာတော့ဖြင့်ကျင်းတဲ့ဧကံတောက်ရည်ဆိုတာရှိမှာပဲ။ဘာပြောပြောအဲ့ယူသွားလို့ရှိရင်တော့ဖြင့်ငါရည်တစ်ပေါက်လောက်တောက်အောင်မှာပဲရည်တစ်ခွက်လောက်တောက်အောင်မှာပဲ။မရတဲ့အတူတူကြောင်းသွားမယ်ပေါ့။ဘုဆိုကြီးမိလခရည်တောက်ရအောင်ကြောင်းသွား။နေကင်းနေလေနေဘူးကျဲသေးတော်အောင်စောက်တည်တဲ့အရှင်မြတ်ကသူကြောင်းသင်္ကန်းထဲမှာတရားဓမ္မနှလုံးသွင်းပြီးတော့နေတယ်အပြင်ဘက်ကြောင်းရဲ့အပြင်နားလေးမှာတောက်ရိုးစဉ်တစ်ခုရှိတော့အာဘတရရေတောက်မယ်လို့တောက်ရည်အိုးဖွင့်ကြည့်လိုက်တော့အိုးထဲမှာရေတစ်စက်မှမရှိအိုးထဲမှာရေရှိလားရေမရှိတော့စိတ်ကတူသွားငကိုယ်ထဲကစိတ်ချမ်းကိုချမ်းကျမ်းနဲ့တူဆိုတော့ကြည်သာနဲ့တရားတော်တွေသူများလူဒန်းတာတွေကိုစားတော့ပြီးတော့စားပြီးလို့ရှိရင်အိတ်နေတာပဲတောက်စရာတောက်ရေအိုးလေးတောင်မှရေခတ်ထည့်ပြီးတော့မထားဘူးဟောရေတောက်စရာကြီးလိုက်တော့တောက်ရေအိုးထဲမှာရေတောင်မှမရှိဘူးတရားတော်တွေတဲ့ပြင်းထူတာပဲအလကားနေကြတာပဲလို့ဒေါသဖြစ်ဖြစ်နဲ့ပါဇက်ကမြည်တွန်တောက်ဒီခုနကကြောင်းနေရှိနေတဲ့အရှင်မြတ်ကကျားဟာဒီတကားဗာရီမြတ်ပြောနေတာလေးလို့မနက်ကတည်းကတီတောက်ရိုးအပြည့်ရေဖြည့်ထားတာတောက်ရိုးထဲမှာရော့ကိုမရော့သေးဘူးခုတော့ပြည့်အခုသူပြောနေတာတောက်ရိုးထဲရေတစ်စက်မှမရှိဘူးဆိုတော့အကြောင်းကတော့ပြည့်ထူးနေပြီအကြောင်းတို့အကြောင်းကိစ္စတစုံတရာတော့ရှိမှာပဲလို့အဲ့ဒီအရှင်မြတ်ကြောင်းပြင်ထွက်လာတောက်ရိုးကြည့်
Yo bong ni phuen ji lai do o de ma ye ga a pi shi. No shin myat ji lai do o de ma ye shi de khona ga mo so ji ji do o de ye shi la. Ye de be yak gung. Pyak gung ne. Tu akutho kan bo yin no paraita phi zi de chain kha yak la. Mo so ji mi la ka ma ni dai pyu da de ma kaung mu akutho kan ni. A chu pe la de chain kha ma tu di Ye down, talk to him, Maya Shabu. Yahano Jilai dot, ye, ye, two G dot, ye the same, my she. I don't yahano got your day. Takari. Then the Agudo de Tainya Navy, Macamu de Tema, Tainya Navy. Did I not so you then need a divaga de song, quello ye, chain de eka, a peng ye go to ayame. ไปตั้วยะแกมั้นจิโลไม่อยากล่ะยะเด้ยีดิชื่อตาเนี่ยตรงมายีไม่ต้องไหนเนาะเด้บัวยีดิโอเด้มาปิสิไปแม้โลยีโกไม่เห็นไหนเด้บัวไม่ก้าวหมู่อกุตุกันนี่จุบิเด้เฉิงคาอี้โดไม่ขึ้นไหนมุโลไม่ทีเด้ตะโจตะเลปิสิองค์สาดิชันนาเด้ใต้หม่องมะซวาปิสิดิไปใส่มุดิเหมี่ยวมะ ไอ้โหลช้ําตายินปี้สုံยินเนี่ยเป้อ่ําไม่ทีนยุติเยมีหลองโหลตะตะสินเปียงทวายยีเหมี่ยวโหลยีเหมี่ยวโหลဆိုပြီးတော့ဘာတစ်ခုမှပြန်မရအောင်ကုံသွားတယ်အဲ့ဒီအချိန်နေမျိုးတွေမရှိဘူးလားကဲကြားနေရတာပဲမြင်နေရတာပဲဒီနိုင်ငံထဲမှာကောပြင်ပနိုင်ငံထဲမှာကောကြီးလိုက်သတင်းတွေမှာကြီးလိုက်အာသေးကြကြီးကြဖြစ်နေကြတာစင်ရဒုက္ခတွေရောက်နေကြတာမြောင်မြား ไอ้တော့มีลักษณะดิโลฉีนี่မျိုးจုံเลยสรว่าพ่อพี่น้องปริตตอั้นอ้อเสียบ่ฮู้กูเมวาติเนี่ยเมียนเนี่ยได้ตึ้งม้องเมียสว่าตันเนี่ยปิสิดิองค์ษาดิเด้สิงชิงงวยยตนาดิตองมาตมะหุฉินเนี่ยกวยเปี่ยวตวาดิถ้าดิตองมายุติยะจี้โกเปี่ยวซ้องตวาดิปิสิตวาดิเปี่ยวเปี้ยตวาดิสรว่าตอกเยโอเด้มาตูไม่เยไม่เมียนน่ะดิ สัมมุปปาโพอุทุมุปปาโพบ่ผิดไหนบ่บ่ทีเนี่ยดาผิดไหนเนาะบ้ามาไม่ตันได้ยีชาลุไม่ตุ้ยดอกไอ้เราชิญญะกะตรีเบ้เดตะกาเดดิโลซุลุษิยดีต้ายตาโซยเพียงเป็นดิจ้งดิเอกันสิญเยดุขะตุ้ยดอกเมแก้ไขจิไลตีบี้บ่มุซูจีลีเนี่ยเมียเนี่ย ตากองนี่พันธุ์สีตัดจัดนี่แต่จัญจันตันนั้นยายๆไซๆเปียวสุก็เลยจั่นนี่ไถงก็เลยจั่นวนาก็ต้าวอยู่ได้ยินไม่ตุ้ยตาตองมายันตังกาฤตุก็ลั่นเปียวไล่ดีตะหลอกปิญญาล่ะซาบิไอ้เนี่ยล่ะဆိုပြီးတော့ပြောတဲ့အထိကိုจั่นนั้นยายไซเนี่ยဒီတကားသိအာကုသို့ကံနေဖီစီနေတာဖြစ်ရမယ်အာကုသို့ကံနေနှိမ့်ဆက်လာတာဖြစ်ရမယ်ပကံနေဖိလာလေ อกุโตกันนี่พ่อพี่น้องกุโตกันอกุโตกันဆိုတာအကျိုးမပေးဘူးမထင်တဲ့ကောင်းတဲ့လောက်ကလည်းပဲကောင်းကျိုးမပေးဘူးလားအဲချက်ချင်းမပေးသေးတယ်တော့မှအချိန်ကျလို့ရှိရင်ကောင်းတဲ့လောက်ပြုတ်လောက်တဲ့သူကောင်းကျိုးတွေပေါ်လာမှာပဲမကောင်းဘူးအကုโตกันတွေလည်းပဲအချိန်တန်းတဲ့ချိန်ကျရင်တဲ့အကျိုးတရားတွေပေါ်ပေါက်လာမှာပဲ กุตุมาปေါ်ลาบีตูနေတိုင်းอยู่နေတဲ့อกุโตတွေနေတိုင်းနေတိုင်းကိုသူပြုတ်နေတယ်မကောင်းတဲ့กายกรรมမကောင်းတဲ့ဝစီกรรมမကောင်းတဲ့มโนกรรมတွေမိုးလင်းကနေမိုးချုပ်ကောင်းတာဘာမှမပါဘူးပြောဆိုကလည်းจั้นเนาะပြုတ်လုပ်နေတာတွေကလည်းจั้นတဲ့စဉ်းစားနေတာစိတ်ကူးနေတာจั้นစည်းနေတာကလည်းตับโพဖြတ်โพညှင်းเซโพလောက်ကိုသာစဉ်းစားနေတယ် တဏှမှုကျင်နာမှုငဲ့ညာမှုဆိုတာဘာမှမရှိဘူးကောင်းတဲ့စိတ်နေစိတ်ထားဘာမှမရှိဘူးကိုကျင်းစားတရားမရှိဘူးဘေးကလူတန်းမှုမပြုတ်ဘူးတဲ့ကိုကျင့်သီလလည်းမဆောင်ထိန်ဘူးဆိုတဲ့မဟုတ်ဆိုကြီးမိလကသည်ဒီဘဝကနေသိရင်ကျင်းသေးအေကံဆင်းရဲဒုက္ခတွေ့တော့မယ်ခုလက်ငင်းလည်းပဲသူမြင်နေရပြီတွေ့နေရပြီဒုက္ခရောက်နေပြီရေတောက်ခြင်းပဲမယ်ရေရှိရှိကြီးနဲ့မတောင်းနိုင်တော့ရှင်မြတ်က แกตะกาเด้ไอ้หลุซุลุษิงงาเบ้คัดไปบ่แม้กว่าตอกบ่สุบิ่ดตอกอยู่เด้กะยีคัดไต่ดอมมาติตะกาตอกยะ
Jin mya ka tari be de me ma phit bu. Di tai na tin di ni tai me di tai na twa me so yin do phit chain si ekan a pe ngaye cha ma be. Tin di sin ya dukkha di khan sa ya do ma be twi chung ya do ma be. Ai akuto kan ni kwe pyao twa aung pa pyao twa aung ne akuto kan ni go nai nin aung tin di kuto kaung mu pyu ma phit me. Ba pyu ya me. Kuto kaung mu pyu ya me. Kuto ne akuto di bhoin no pyo ya yin ye ne mi lo bo. No. Ye mya yin ye nai ne mi mya yin mi nai ne. ยีก็มีก็นคุสะลุงบ่อยนูชี้จ๋าล่ะเบ้มีซะตะเป็ดยีหมုတ်ตะเป็ดชี้จ๋าล่ะเบ้อกุโตเลยปิゅเตกุโตเลยปิゅเตก้าวหน้านี่ก็ปิゅเตจิงกาปิゅจ๋าเด้มะก้าวหน้านี่ปิゅผิดตาเลยชี้เนจ๋าเด้ไอ้เนาะกู้มาเปลี่ยนตั่วจี้บ่เบ้หากะเมียตะเลยสร้ากูตั่วจี้อ่ะเนาะตะนี่ตะนี่งารู้ปิゅเตกุโตอกุโตทีนี่ตั่วเบ้หากะเมียดิ แกดิตะเนซากาละงารุเปลี่ยนตั่วจาเมกุโตเนอกุโตเบหังกะเมียดิบ่ต่วยหาอูล่ะต่วยหามาเบตะตัตตากาละจาลุชิบ่งนอปริตัตต่วยหามาเบงารุณีเกดาเนปอง 5 ပြပေးပါပဲအကုသိုလ်တွေများများပြုနေရင်ကောင်းရမွန်ရရောက်ပါမလားမရောက်ဘူးအကုသိုလ်တွေကြီးပဲပြုနေလို့ရှိရင်ကောင်းရမွန်ရရောက်ဖို့ဆိုတာမရှိဘူးကိုယ်တော်ကောင်းမှုတွေကိုများများပြုနိုင်ကမှာရေနဲ့တူတဲ့ကုသိုလ်ကောင်းမှုတွေပြုများမယ်ဆိုရင်လည်းမီးနဲ့တူတဲ့အကုသိုလ်တွေပျောက်သွားလိမ့်မယ်ဒီတော့ကိုယ်မကောင်းမှုတွေများများပြုထားမိတယ်ဆိုရင် ဘုန်းကြီးတို့ဘာပြုဖို့လိုလဲကုသိုလ်တရားများများပြုဖို့လိုတယ်မလိုဘူးလားအဲကိုကုသိုလ်တွေနေသေးတယ်ဆိုလို့ရှိရင်ထပ်ပြုအောင်ပါပဲကုသိုလ်ဆိုတာဘယ်တော့မှပြည့်စုံသွားတယ်ပူရှံသွားတယ်လို့မရှိဘူးဒါနာကောင်းမှုကလည်းပဲများလေကောင်းလေသီလကလည်းပဲများလေကောင်းလေဘာဝနာကလည်းပဲများလေကောင်းလေပဲကုသိုလ်ဆိုတာရနိုင်လေလေကောင်းလေပဲအကုသိုလ်ဆိုတာကရှောင်းနိုင်လေလေကောင်းလေပဲပေါ့ အခုမိလက္ခဏာတော့ဖြစ်ဘုန်းကြီးတို့ပြိတ္တာတဏိတာကာလတသက်တာကာလသူလုတ်ခဲ့တာဒီပြန်တွက်ကြည့်နေစဉ်နေတိုင်းသူပြုနေတဲ့မကောင်းမှုတွေတနေ့လဲမဟုတ်တရက်လဲမဟုတ်တလားလဲမဟုတ်တနှစ်လဲမဟုတ်တဲ့နေပေါင်းများစွာပြုခဲ့တဲ့အကုသိုလ်ကံတွေကကျိုးပေးနေပြီကုသိုလ်ကောင်းမှုဆိုတာမရှိတော့တရားကုသိုလ်တွေကျိုးပေးနေတော့သူသည်ရေတောင်မတောင့်နိုင်တဲ့ဘဝရေတောင်တောက်ရရဲ့လား တော့ရဘူးရေရှိရှိကြီးနဲ့တောင်မှမမြင်ရဘူးရေတွေမျက်စိအောင်မှာပျောက်ွယ်ကုန်ပြီရှင်မြတ်ကတည်တယ်ဒီတကားတော့ဒုက္ခဖြစ်ပြီတကားတော့ဒီနေဒီတိုင်းသာဆိုရင်ပြင်းနေအကစင်းရဲ့ဒုက္ခတွေ့တော့မင်းမကောင်းမှုတွေကသင်ကိုကြိုးပေးလာတဲ့အချိန်ကမှာတင်းဒီအခုလက်ငင်းဒိဋ္ဌကိုပဲတင်းဒီတွေ့မြင်နေရပြီဆင်းရဲဒုက္ခတွေရင်ဆိုင်နေရပြီအဲ့တော့တကားတော့တဲ့ ကောင်းဆုံးကတော့သင်ကုသိုလ်ကောင်းမှုတွေများများပြုဖို့လိုနေပြီကုသိုလ်တရားတွေကိုတတ်နိုင်သမျှများပြားစွာသင်ပြုနိုင်ကမှာအာကျွမ်းတဲ့ပြုနိုင်ကမှာတော်ုံမဲရှိတော်မေတင့်မကောင်းမှုတွေကွယ်ပြောင်းအောင်ပပြောင်းအောင်မနေ့ကိုကြိုးစားရမယ်အားထုတ်ရမယ် တင်ကိုလက်ရှိလုံနေတဲ့မကောင်းမှုတွေအကုန်ဆွတ်လိုက်တော့เนาะဒီတိုင်းဆိုရင်မဖြစ်တော့ဘူးတင်တရားဓမ္မကျင့်တရားအထုံးဆိုပြီးတော့သတိပေးတော့တိုက်တွန်းတော့မုတ်ဆိုးကြီးမိလက်ကဘုန်းကြီးတို့ပြိတ္တာတန်ဝေခရကြောက်လာတယ်ပေါ့ဟုတ်ပါလားငါဘဝဆိုးလာကြီးလားဒီတိုင်းဆိုရင်တော့မဖြစ်တော့ဘူးဒီပုံစံတိုင်းဆိုရင်ငါဘဝကုဘလို့မှကောင်းစရာမရှိဘူး နောက်နောက်ဘဝတွေလည်းပဲငါဒီဘယ်နည်းနဲ့မှကောင်းစရာလမ်းမမြင်ဘူးအရှင်မြတ်ပြောတဲ့အတိုင်းကုသိုလ်ကောင်းမှုတွေပြုမှတော်မယ်တရားကျင့်မှတော်မယ်တရားအထုတ်မယ်ဆိုပြီးတော့အလားသူမို့ဆိုလက်နဲ့လေးမြကုံစွန့်တောတဲ့တောင်ထဲမှာသူထောင်ထားတဲ့တောင်ကျောက်တွေပြီးတဲ့ကြောက်ကွင်းတွေ
Cô lông chạy đạo bài con đi chết si. A lông bê xô mì đọc bà lông đô. Mì lạc khả tí. Và yên nó bà đầy tạc. Cô yên vô lại thế. Cô yên dì vô. Bà lông vô cô yên vô đà lê. Tê yá. Chiên vô. Bà lông vô. Tê yá chiên vô. Tê yá chiên mê tê yá đô mê xô bì đọc tà tà nà bóng vô yào lạ rê. Mì lạc khả tí. Tàng vê khá nê yào lạ rà. Bà nê lạ rà. เอตังเวกะสระวะหินะปริตะจ้องย่นน่ะบ่ภาริจ้องละเลมะก้องหมู่ฤดูจ้องน่ะอกุโตฤดูสระไตฤดูตีจ้องละนาบีมะก้องอยู่ปี้ร่อเมโลตีละเลฉิงคามาตะเก้โกจ้องนี่บีละนี่บีไอ้หลุจ้องย่นเต็งละหมู่เนี่ยศีลเนี่ยอติญญังโกตังเวกะหลุขอเลยเนาะ ไอ้ตันเวกะปาลุษิยะเตียอัธุเดขามาเสียอัธตันนี่ไอ้เจ้าเตียปะเนี่ยด้ฤจုံบ่จิโลษิยะตะชู่ยอกีนี่จ้องย่นไถลันพี่รอมะก้องหมู่ฤจ้องลั่นพี่รอละได้ตูฤตรุก็เลยจู้ซาตะชู่จ้ะรอเลยเปกุตุก้องหมู่เยอจั่วอานิตินฤเตเตชาชาติเมียนเนี่ยตูฤตะเก้โกจู้ซาอัธุเตเนาะตันเวกะแลมะปากุตุอจูเลยเปมะยงจี อาตมยาอัธุโลตากูอัธุเมอัมมะตุบุโลอัธุเมตะลุสิทธิ์မျိုးเนี่ยลาได้ตัวนี่ก็ตะหลอกแท้ตันหมดไม่ရှိอะแล้วจ้ะเตียะธรรมตีบุโซได้ญามาตันเวฆะปาบุอเยจีปาปาอะเมสิ้นซ้าจี้เจ้าเสียฤาอะญาจีเวโกมันชื่อนี่แหละโอจีนเตียะก็เลยเวเจ้าเสียมากองล่ะเอโอจีนเตียะก็เลยเวบ่อยเนาะปริตตาต้วยจี้ไล่ลุชิโอก็น่ะเลยเวเจ้าเสียเวเนาะ นุปโยเซจ้ํามาซินตั่วเล่ซินน้องก็เนี่ยไม่ดูတော့บ้ามาไม่ก้าวหมู่เนี่ยก็แล้วไม่ก้าวซ้าก็แล้วไม่ก้าวตั้วก็แล้วไม่ก้าวดีโอจีนเตียจีดันแท้ซูลาลุชิยินโลต้วยจี้ไล่ตาเนี่ยโอจีนเตียที่จောက်เสียอนายอกาฤปีซีနှိပ်ဆက်နေတဲ့ချိန်ကနာကျင်တရားတွေ့ကြုံခံစားရတာဒီလေจောက်เสียကောင်းနေကိုမျက်စိအောင်မှာမြင်နေတာပဲတချို့အော်ဟစ်နေကြညီညူနေကြ มคัมมยะနိုင်ပြင်းထန်တဲ့ဝေဒနာတွေဆိုးဝါးတွေယောဂါတွေခံစားရတဲ့ချိန်ခါမှာတဲ့ပခံမယနိုင်ပြင်းနေကြတာဆင်းရဲဒုက္ခတွေ့နေကြတာနာကျင်တရားပါတရားလေမလာဘူးလားလာမှာပဲသေခြင်းတရားဆိုတာလည်းပဲတစ်ချိန်တစ်ခါမှာကျင်းနေအေကံရောက်လာမှာပဲ โอยะมาโกจောက်တယ်นายะมาโกလည်းจောက်တယ်เตยะมาโกจောက်တယ်โอจินนาจินเตจินเตยะတို့ကိုလည်းจောက်လန့်เสียရဲ့လို့တွေ့မြင်နေတဲ့အသိဉာဏ်သည်တံဝေကဉာဏ်ပါဉ္ဉံခေါ်မလိုဘူးလားအေးအဲ့တော့မအိုခင်မှာငါအားထုတ်မယ်မနာခင်အားထုတ်မယ်မသိခင်မှာအားထုတ်မယ်ဆိုပြီးတော့တွန်းအားရပါတယ်တံဝေကမပါလို့ရှိရင်တွန်းအားမပါဘူး ကိုမိုးစိုးကြီးမိလကားတည်တဲ့သူကိုယ်တိုင်တွေ့မြင်နေပြီတွေ့ကြုံနေပြီအကုသိုလ်ကံတွေအကျိုးပေးလာတော့မယ်ဆိုတာကိုမျက်ဝါးထင်ထင်တွေ့မြင်နေရပြီမမြင်ရဘူးလားခုသူကြိုတင်ပြီးတော့မြင်တာတော်သေးတယ်တချို့အကုသိုလ်ကံတွေအကျိုးပေးမယ်ဆိုတာကိုဘယ်ချိန်ကြမှမြင်တော့ဆိုတော့တေဂာနီးကြမှမြင်ကြတာလေရှိတယ်ကြိုတေဂာနီးမှာကြောက်လန့်ပြီးတော့ อ๋อเฮ้พี่รองูอยู่พี่รอตีตั้วจักได้ตัวนี้บุญนปริตตะตุบัวก็ชื่อยีไม่ก้องบูสร้าก็เมียนลุอะล่ะจောက်จักลั่นจักอ๋อเฮ็ดจักงูอยู่จักเนี่ยจักไม่ตัวก็เลยไปอะล่ะงเยมีเลียนนี่ตุ้ยดิงเยตาดิไนสักขันเนี่ยล่ะดิก็เมียนเนียบีโกติบัวก็ตีโลชื่องเยปี่ตั้วเหมือนสร้าก็ตีหนีไปสร้าคําเลยตีมาจောက်ตะชู่ก็เลยไปบุญนปริตตะ ตริษณ์ဖြစ်မဲ့သူကလည်းပဲကိုရှေ့ရောက်မဲ့ဘဝဖြစ်မဲ့ဘဝကြုံမြင်ရအမိဝန်ကောင်းကြောင်းမဲ့သူဘဝလူပြန်ဖြစ်မဲ့သူကလည်းပဲလူဘဝပြန်ရောက်မဲ့ဆိုတာကိုတချို့လှမ်းမြင်ရဒီကနေ့အချိန်ခါကာလစက္ကမဲ့မနေ့ပိုင်းတွင်မှဒါဒီကိုမြင်ရတော့ကောင်းတဲ့ဘုံဌာနဘုံဘဝကိုရောက်မဲ့သူကတော့ဖြစ်ဝန်တာအားရပဲရရင်ဝုန်းဝုန်းတည်သွားကြ ကျုံမျက်နာလေးပြုံးပြီးတော့မတုံမလောက်မကြောက်မလန့်တည်သွားတဲ့သူတွေအဲ့ဒါကောင်းရသူကတိရောက်မဲ့သူတွေပဲတချို့ကြတော့အော်ဟင်းညင်းညူကြောက်လန့်ပြီးတော့တည်ရတဲ့သူတွေသည်
ဘိနောမြတ်သောအဖြစ်မကောင်းရာမကောင်းတဲ့ဘုံဌာနအပင်ငရဲကိုရောက်ကြတာများအခုမိလက်ခသူကိုယ်တိုင်တွေ့နေရပြီဒီတိုင်းကဆိုရင်ငါဒီချိန်တွေကဘယ်ငရဲကိုကြားလိမ့်မယ်ငါပြုတဲ့အကုသိုလ်ကံတွေတလောက်တောင်မှညာနေရင်ဘယ်နည်းနဲ့မှကောင်းစရာမမြင်ဘူး အရှင်မြတ်ပြောသလိုငါဒီကုသိုလ်ကောင်းမှုတွေကြိုးစားအားထုတ်မှဖြစ်မယ်။တာမန်လေးအားထုတ်လို့တော့မရနိုင်ဘူးကြိုးစားပန်းစားကျင့်မှဖြစ်မယ်။ကြိုးစားပြီးတော့အားထုတ်မှရမယ်လို့မိလက်ကဒီတန်ဝေကညာနဲ့ကျင့်ကြံနဲ့အပြင်းထန်ကိုကျင့်နေပေါ်ပေါ်တန်တန်ကျင့်လာပြင်းထန်လာအဲအချိန်နာချိန်မထားတော့အချိန်ပြည့်တရားလို့ကိုအားထုတ်အချိန်ပြည့်ကိုကျင့် ဘာသာကသူဆရာသမားဖြစ်တဲ့တောကြောင်းနေတဲ့အရှင်မြတ်ကလည်းပဲကမ္မထံကြာကြာနာနာသင်ပေးတဲ့ဒီလိုအားထုတ်ဒီလိုကျင့်ဒီလိုနှလုံးသွင်းသင်ပေးတဲ့အတိုင်းတသိမတိတ်နိုင်နာပြီးတော့ကျင့်ပါတယ်တဲ့ဒါပေမဲ့လို့သူဒီတရားဓမ္မကျင့်စဉ်ကာလမှာဘာတွေပြန်ပြီးတော့မြင်နေတယ်လဲဆိုတော့နေ့စဉ်နေတိုင်းသူပြုခဲ့တဲ့အကုသိုလ်တွေလှုပ်လာခဲ့တဲ့မကောင်းမှုတွေကိုပြန်ပြီးတော့သာမြင်နေတယ် ကဲသားကောင်းလေးတွေသွေးတဲ့တန်ရုပ်ဖြစ်နေတာတပြက်ပြက်လူနေတာနားလို့ကျင်လို့သွေးယူသွေးတဲ့နဲ့ပြေးလွှားနေတာဒါဒီကိုပဲသူမြင်ရမနယ်မိုလင်းကနေမိုးချုပ်သူပြုခဲ့တဲ့မကောင်းမှုတွေတဲ့ဒါကိုသာပြန်ပြီးတော့မြင်နေတယ်တရားအာယုံကိုမမြင်နိုင်ဘူးတရားကိုအာယုံမပြုနိုင်ဘူးကဲသူစိတ်တွေဘုန်းကြီးတို့ပြိဿတရားဘက်ကိုရောက်ရဲ့လား မရောက်ဘူးစိတ်ဆိုတာကကိုယ်လုံးနေကြကိုကျင်လည်နေကြနေရာဌာနဒီမှာပဲပြောတယ်ဘသူပဲဖြစ်ဖြစ်တရားထုတ်တဲ့ချိန်ကမှကိုယ်ပါတဲ့အလုတ်များတယ်လေပေါ့လုံများတဲ့စီကိုအာယုံကရောက်တာတချို့ကကိုယ်အိမ်ကိုယ်အိမ်ပေါ့ဆွဲလမ်းမှုများတယ်အဲ့ဒီတွေကအိမ်မက်ပြန်ရောက်တချို့ကအလုတ်ကိစ္စဒီမှာပဲစိတ်ဝင်စားတဲ့သူကလုတ်သေးပဲစိတ်ကပြန်သွားတယ်နော် အဲ့တော့ဘသူပဲဖြစ်ဖြစ်အားထုတ်စဉ်ကာလမှာဒီစိတ်ကိုမထိမ့်သိမ့်နိုင်ရင်ဘုရားတို့ပြိဿတရားရမလားမရဘူးဒီစိတ်အာယုန်တွေကိုတတ်နိုင်သမျှဖြတ်တောင်းအောင်မယ်ထိမ့်သိမ့်ရကုမိလက်ကထိမ့်လို့ကိုမရဘူးအဲ့ဒါမိုးလင်းကနေဝှကျုပ်လုတ်ခဲ့တာတွေကမကောင်းမှုတွေဒါကိုသာမြင်နေရတော့သူဒီဘယ်နေမှတရားဓမ္မကိုချမ်းသာစွာမကျင့်နိုင်ဘူးကျင့်လို့မရဘူးတရားကျင့်မယ်လို့မျိုးလုံးမိတ်မက
င်လည်းမချမ်းသာကိုယ်လည်းမချမ်းသာတဲ့ဆင်းရဲဒုက္ခတွေသာတွေ့နေတယ်။လုံနေကြလုံလည်းမဟုတ်ဘူးတရားလို့ဆိုတာအခုမှတွေ့ရတခါမှလည်းမလုံဘူး။ကျန်ကျန်တန်တန်သွားလာလှုပ်ရှားခဲ့တဲ့သူအခုငြိမ်းပြီးတော့နေရမနေနိုင်ဘူး။နော်တတော်ဝင်တတော်ထွက်တတောင်ဆင်းတတောင်တက်ပြင်းလွှမ်းခင်နေနေခဲ့တဲ့သူတဲ့အခုငြိမ်ကကြင်ကြံပွားများအားထုတ်ရမယ်။သာလိတဏျာရဲ့ငြိမ်ပြီးတော့စိတ်ကိုထိမ့်သိမ့်မယ်ဆိုတဲ့အချိန်ခါမှာလွတ်ကျင်တိုင်းလွတ်ထားတဲ့စိတ်ပြေးကျင်တိုင်းပြေးနေတဲ့စိတ်တွားကျင်တိုင်းတွားနေတဲ့စိတ်တခါမှမထိမ့်ခဲ့ဘူးနှစ်ပေါင်းများစွာဒီတိုင်းထားအခုမှပြန်ထိမ့်မယ်ဆိုတော့ဘုန်းကြီးတို့ပြိတ္တချက်ချင်းရပါမလားမရဘူးတဲ့ရှင်မိလကသည်တရားဓမ္မကြည်ကြအတုပ်ပေမဲ့လို့အာယုန်တွေကမတည်ငြိမ်စိတ်တွေကမတည်ငြိမ်ဘလုံးမတရားဓမ္မကြည်ကြအတုပ်လုံးမရတဲ့အချိန်ကမှစိတ်ပြက်လာတယ်ဝမ်းနည်းလာတယ်ဒီတိုင်းဆိုရင်တော့ဖြစ်ငါဘလုံးမကျင်လို့တော့မရနိုင်ဘူးဘလုံးမအထုပ်လို့တော့မဖြစ်နိုင်ဘူးဒီပုံစံတိုင်းသာဆိုရင်ဖြင့်ငါသည်ဒီဘဝမှာတရားလေးပဲရမှာမဟုတ်ပါဘူးအဲ့တော့တရားမရမဲ့တူတူစိတ်ဆင်းရဲကိုယ်ဆင်းရဲနေရမယ်တူတူတဲ့ငါသည်လူထွက်တာသာကောင်းနေထူတော့ပါဘူးတဲ့တရားမရမယ်တူတူမုတ်ဆိုးပြန်လောက်တာပဲကောင်းမယ်နော်ကိုယ်စိတ်ထင်တိုင်းကျေတာကမှနေရထိုင်ရတာတတ်တာသေးတယ်ချမ်းသာသေးတယ်ကိုတရားကျင့်ရတာဘာမှချမ်းသာလို့လဲဒီလောက်တောင်မှပင်ပန်းနေတာဒီလောက်တောင်မှခက်နေတာဒီလောက်တောင်မှဆင်းရဲနေတာငါသည်တဲ့ဘလုံးမမနေနိုင်တော့ဘူးလူပြန်ထွက်တော့မယ်မဟုတ်ဆိုးတာပြန်လုတော့မယ်စိတ်တွေစိတ်ဓာတ်တွေကြားပြီးတော့စိတ်ဆင်းရဲပြီးတော့ခဏဆရာသမားဖြစ်တဲ့အရှင်မြတ်ကိုရှောက်ရှင်မြာတဲ့တပည့်တော်မနေရင်တော့ဘူးလူထွက်တော့မယ်ဘုရားဆိုတော့အရှင်မြတ်ကတိဟာရီမဟုတ်ဆိုးကြီးသူစိတ်ကိုသူမထိန်နိုင်မဲနဲ့
Kaung ne ku do long ngan ne go ma pyu bae ne tu ti de lu bang lu lo ka pyan yauk twa yin. A yin a yin long ne ja long ngan ne go da pyan mi ro pyu me long me so yin a pe ngaye go ja ma. Ngaye ja ma ma ti ja u la. Ti ja ni bi de. No? Agudore tay mya ni de chin ga ma kudore de law sha ma ni de tu belo ma kaung ya dukkati go ma yauk nai mo. Ai do เสียตมาဖြစ်တဲ့အရှင်မြတ်ကမိလက္ခတဲ့အဲ့လိုဆိုလို့ရှိရင်ခဏနေအောင်တင်းလူထွက်ကျင်လာလဲထွက်ပေါ့မထွက်ခင်လေးမှာတင်းခိုင်းစရာရှိတယ်ဟောဒီတောထဲမှာရှိတဲ့ယေစုနေတဲ့တစ်တုံးနေနော်တပင်နေခုတ်သွားတဲ့တပင်စိမ့်နေစိမ့်စုံနေတဲ့တပင်နေတစ်တုံးနေမင်းရနိုင်သလောက်စုထင်းနေရနိုင်သလောက်စု တရားမထုံနဲ့အဲ့ဒီအလုပ်ကိုလုပ်ဆိုတော့မိလက္ခဏနည်းနည်းစိတ်ချမ်းသာသွားတယ်။အာတရားမထုံကတော့ဘူး။ဒီလိုကြမ်းကြမ်းတမ်းတမ်းဘယ်လောက်ပဲခိုင်ခိုင်ဘယ်လောက်ပဲလှုပ်လှုပ်လုပ်နိုင်တယ်ပေါ့။ကြမ်းမတမ်းတော့ဖြစ်သူလှုပ်နိုင်တယ်တရားလုပ်ကိုလုပ်ပါဆိုလို့ရှိရင်မလှုပ်နိုင်။တော့ဒါကြောင့်တချို့ကပြောတယ်ဘုန်းကြီးတို့တရားထုတ်တဲ့ခါမှာအာဒီလောက်တော့မှတရားထုတ်တာကိုပင်မမှမသိလ
သည်မိလက်ခလည်းဒီတိုင်းပဲဘုန်းကြီးတို့ခုနကထင်းတုံးတွေတက်တုံးတွေသွားစုကွာဟိုမြေတဲချောင်းတွေကနေပြီးတော့စုနေတဲ့တက်တုံးတွေရသလောက်စုဆိုတော့ဝမ်းသာအားရနဲ့သူစုလိုက်တာအစုပုံကြီးဖြစ်လာနေတဲ့ထင်းပုံကြီးမဟုတ်ဘူးရှင်မရတဲ့ဟောဒီမှာထင်းတွေစုပြီးပြီတက်ကန်းဆိုတွေတက်တုံးဆိုတွေတပိတော့ရနိုင်သလောက်စုထားပြီးပြီဆိုတော့တော်ကြောင်းနေတဲ့အရှင်မြတ်ကဘုန်းကြီးတို့ပြိဋ္ဌာတ်တရားရပြီးသားတရားသိပြီးသားယဟနာရှင်မြတ်ဇံပိညာတကိုးလေးပဲရှိတော့ငရဲ့ပြည်ကိုဇံပိညာတကိုးနဲ့ကြွသွားဟိုမှာရှိနေတဲ့ငရဲ့မီးအမှုံအမွှားလေးပုစုံယူလောက်ရှိတဲ့ငရဲ့မီးအမှုံအမွှားလေးကိုလက်ဖွားပြင်မှာတင်ပြီးတော့ယူလာခဲ့မိလကခေါတိမှာကြီးတဲ့ဒီအမှုံအမွှားလေးတခြားမဟုတ်ဘူးငရဲပြည်ကယူလာတဲ့ငရဲမိငရဲပြည်ကယူလာတဲ့ငရဲမိဆိုတော့ဒီမိဒီဘသူတွေကိုလောင်လေငရဲသာငရဲသူတွေကိုမလောင်လားအေးအကုသိုလ်ဒုစရယူလို့ငရဲကြတဲ့သူတွေကိုလောင်ကျွမ်းတဲ့မိပေါ့မှုံမွားလေးယူခဲ့တာပိုးဆုံးယူလောက်လေမိလကသေးသေးချာချာကြည့်ဆိုပြီးတော့သူစုထားပုံထားတဲ့အဲ့ဒီထင်းပုံပေါ်ကိုဒီမိစလေးချလိုက်တာတစ်ချက်တည်းဟုံးကနေမိတောင်ပြာကြသွားလောင်သွားတယ်ဒီထင်းတော့ထင်းဆိုတွေမိလက်ခကိုမီးရှို့ဆိုတော့ကရှို့လို့လောင်ရဲ့လားအဆိုကြီးတွေမလောင်ဘူးမိကိုပဲထွက်သွားတယ်ဘလုံးမှမလောင်ဘူးမီးမဆွဲနိုင်ငရဲမီးနဲ့ချလိုက်တဲ့အချိန်ကမှတဲ့ဒီထင်းမုံကြီးစီတမုံချင်းမှလောင်ကျွမ်းနေပြာကြတယ်မိလက်ခသင်းသီးတောင်ကိုတည်တည်ချာချာကြည့်လိုက်စမ်းပါငရဲမီးသည်ဘလောက်တောင်မှပူချိန်ပြင်းတယ်လောင်ကျွမ်းတယ်ဆိုတာကိုသင်မှန်းကြည့်ပါတွက်ကြည့်ပါတကယ်လို့သာသင်သည်တရားဓမ္မကိုမကျင့်မဲနဲ့ကုသိုလ်ကောင်းမှုတွေကိုမပြုဘဲနဲ့ဒီတိုင်းသာဘဝတကူကုံဆုံးအောင်နေသွားမယ်ဆိုရင်ဖြင့်ကျိန်သည်ဧကငရဲကြမှာပဲငရဲကြရင်လည်းအဲ့ဒီလိုငရဲမီးမျိုးတွေသင်ကိုလောင်ကျွမ်းမှာကျိန်သည်ဧကံပဲတော့ငရဲမီးလောင်ကျွမ်းလို့ငရဲသူငရဲသားတွေဒုက္ခရောက်ဖြတ်ဖြတ်လူဆင်းရဲဒုက္ခရောက်နေပေမဲ့လို့တည်သလားဆိုတော့မတည်ဘူးသူတို့အကုသိုလ်ကံတွေမကုံမချင်းအဲ့ဒီဘဝကနေမကြွတ်နိုင်ဘူးမလွတ်နိုင်ဘူးအချိန်နဲ့မျှမနစ်နဲ့မျှစက္ကန့်နဲ့မျှဆင်းရဲဒုက္ခတွေခံစားနေရတဲ့ဘဝဆိုးမျိုးကိုသင်သည်ရောက်ခြင်းသလားရှင်ဘုရားဘယ်ရောက်ခြင်းမှမလဲဘုရားတဲ့အဲ့လိုဆိုလို့ရှိရင်မိလက်ခသင်သည်တရားဓမ္မကိုပြန်ပြီးတော့ကျင့်ပါတရားပြန်ကျင့်ခိုင်းဘာလို့ခိုင်းတရားကျင့်ခိုင်းနေနော်အဲ့ဒါဘုန်းကြီးတို့ပြိဿနှလုံးသွင်းစရာပေါ့တရားဓမ္မကျင့်နေဆိုတာကိုယ်အလေးကျင့်မရှိခင်တော့ငါတော့ပြည့်ဆင်းရဲတာပဲဒုက္ခတွေ့တာဒါပဲလို့ဒီလုတ်ဒီလုတ်ကိုလုံးရမယ့်အလုတ်မဖြစ်မနေလုံးရမယ့်အလုတ်ပဲလုံးချင်းသည်ဖြစ်စေမလုံးချင်းသည်ဖြစ်စေစိတ်ပါသည်ဖြစ်စေမပါသည်ဖြစ်စေဝါသနာရှိသည်ဖြစ်စေမရှိသည်ဖြစ်စေ
တရားကျင့်တဲ့အလုပ်ဒီဘယ်သူမှဆိုလုံးဝမဲ့အလုပ်လူတိုင်းလူတိုင်းလုံးဝမဲ့လုံးဘာအတွက်လဲဆိုလို့ရှိရင်ကိုယ်ဘဝရှိကောင်းဖို့ပေါ့ပင်ငယ်ဆင်းရဲကလွတ်မြောက်ဖို့မေလကတရားဓမ္မကိုကျင့်လိုက်စမ်းမှကြိုးစားကြသင်သည်ကျင့်ကြံပွားများအထုပ်ပါကုသဖြင့်မေလကမြင်နေပြီးမကျင့်လို့ရှိရင်သူပဲသွားမလဲငရဲကြမယ်ငရဲကြရင်ငရဲမီလောင်းလိုက်မယ်တလောက်တောင်မှပူပြင်းတဲ့ငရဲမီလောင်ကျွမ်းတဲ့ငရဲမီကဲတလောက်တောင်မှဖြစ်လာတာကြိုးစားပြီးတော့ကျင့်တော်မယ်ဆိုပြီးတော့စိတ်နှလုံးတုံးတုံးချကကျင့်ပါလေစိတ်နှလုံးတုံးတုံးချပြီးတော့ကျင့်လိုက်တော့မကြဘူးတဲ့ကြိုးစားပန်းစားနဲ့ဝိရိယနဲ့ကျင့်ကြံပွားများအထုတ်ပါတယ်လျောင်းတန်ရသွားလေးပါသောဣရိယာပုတ်ဒီမှာမယမနာကြိုးစားကကျင့်ကြံပွားများအထုတ်တယ်ဘုရင်တို့လူတယောက်တယောက်မှာကြည့်လိုက်လို့ရှိရင်အနေထားဣရိယာပုတ်က၄မျိုးပဲရှိပါတယ်။လျောင်းနာရဲ့ယတ္တာရဲ့ထိုင်နာရဲ့သွားနာရဲ့ဘယ်နှမျိုးလဲ။ကဲအခုထိုင်နေတဲ့ပေါ့။နာယူတဲ့အချိန်ကအိပ်စက်တဲ့အချိန်ကမှအိယာထဲမှာလဲလျောင်းနေတယ်။တဏှာကနေတဏှာသွားတယ်။မသွားတဲ့အချိန်ကမှဘုရင်တို့ထိုင်နေတဲ့အချိန်ကမှဘာလုပ်နေတုံးမတ္တမမရတဲ့ပေါ့နေထဘယ်နှမျိုးနဲ့နေလဲ၄မျိုးတဲ့အဲ့ဒီဣရိယာပုတ်၄မျိုးစလုံးမှာဆက်အောင်ရှုနိုင်ရင်တရားရဖို့လွယ်တယ်အထိုင်တုံးတော့အာထုတ်တယ်ရတဲ့ချိန်ကမှအာမထုတ်ဘူးကဲဒီမှာစူပေါင်းထိုင်တဲ့နေရာမှာတော့ပြည့်တရားမှတ်တယ်ကိုယ်ဆောင်ကိုယ်ခန်းရောက်တဲ့အခါမှမကျင့်ဘူးကိုယ်နေရာကိုယ်ရောက်တဲ့အခါမှလဲလျောင်းနေတဲ့အခါမှအာမထုတ်ဘူးဆိုလို့ရှိရင်တရားရဖို့လွယ်လားလွယ်ဘူးတစ်ဆက်တစ်ဆက်တည်းဖြစ်အောင်ဣရိယာပုတ်၄ပါးမှာဆက်ကဆက်ဆက်နေအောင်ရှုမှတ်နေရမေးဆိုကြည့်ပါလျောင်းတန်ရသွာမယတ်နာ၄ပါးဆက်အောင်ရှုရမည်လျောင်းတန်ရသွာမယတ်နာလေးပါးဆက်အောင်ရှုရမည်လျောင်းတန်ရသွာမယတ်နာလေးပါးဆက်အောင်ရှုရမည်ဣရိယာပုတ်ဘယ်နှပါလျောင်းနာရဲ့ယတ္တာရဲ့ထိုင်နာရဲ့သွာနာရဲ့ခုဘုန်းကြီးတို့ပြိဿထိုင်တဲ့ဣရိယာပုတ်မှာတော့ဖြစ်ကျွမ်းကျင်နေပါပြီ။နော်တရက်နှစ်ရက်သုံးရက်လေးရက်ထိုင်ပြီးတော့အာတုခဲ့အဓိကထားပြီးတော့ထိုင်တဲ့အနေထားနဲ့ကျင်းနေတော့ထိုင်စဉ်မှာရှုတတ်ပြီပေါ့။ထိုင်ရကနေပြီးတော့မတ်တပ်ရက်လိုက်တဲ့ချိန်ခါမှလည်းပဲရှုမှတ်မှုပန်းရမယ်ရှုမှတ်မှုရှိရမယ်။မတ်တပ်ရက်ပြီးတော့ဘယ်လိုရှုရမလဲ။တကလင်မှာဘုန်းကြီးတို့တိတ်အိတ်ငိုက်တဲ့အချိန်မျိုးနော်ထိုင်လို့ကမဖြစ်လောက်အောင်ညောင်ညာကြိုက်ခဲနေတဲ့အချိန်ခါမျိုးမှာမတ်တရရှုမှတ်လို့လေရပါပါအဲ့လိုမတ်တရမမရကရှုမှတ်တဲ့အချိန်ခါမှာဘယ်နေရာကိုရှုရမလဲဆိုတော့ဒီခြေဘွားနဲ့ကြမ်းပြင်နဲ့ထိတဲ့နေရာအဘွားခန္ဓာကိုယ်ကြီးတစ်ခုလုံးကဖိထားတစ်ခုလုံးရဲ့၄ချိန်ကခြေဘွားမှာရောက်နေတော့ကြမ်းပြင်မှာထိတော့အဲ့နေရာမှာဘုန်းကြီးတို့ပြိဿ၄တဲ့သဘောမရှိဘူးလားလေးတဲ့သဘောတရားသည်ယုံနံအဖြစ်ခွဲကြည့်လိုက်လို့ရှိရင်ယုတ်တရားလားနံတရားလားလေးနေတာယုတ်တရားအောက်ကကြမ်းပြင်မာတယ်ပေါ့နော်မာတဲ့သဘောတရားဘုန်းကြီးတို့ပြိဿထိနေတယ်သိနေတယ်ခံစားနေရတယ်မာမန်သိတယ်မာတာသည်ဘာတရားလဲမာမန်သိတာနံတရားကဲဒီကိုကောင်ကြီးအရှိလဲပဲမကုန်းသွားအောင်နောက်လဲပဲမလန်ရအောင်ပဲရညာတွေမတိမ်အောင်မဆောင်အောင်ထိန်းနာရတယ်တောင့်ထားရတယ်တင်းနာရအဲ့ဒီချိန်ကမှခြေသလုံးကြွက်သားတို့ဒူးကောင်းတို့ခါတို့မှကြောချင်နေတချို့နေရာတွေမှာတင်းနေတာတွေးလိုက်တချို့နေရာတွေမှာယော့နေတာတွေးလိုက်မယ်ဒီကိုကောင်ကြီးဘုန်းကြီးတို့ဝလုံးတစ်ချောင်းထောင်ပြီးတော့ထားတဲ့ချိန်ကမှဒီဝလုံးတစ်လုံးနဲ့မရက်ဒီနိုင်ဘေးကနေပြီးတော့တခြားဝလုံးနှလုံးသုံးလုံးနဲ့ထောင့်ထားမှထောင်နာလို့ရသလိုပဲဒီကိုကောင်ကြီးမမရထောင်နေအောင်လေးပဲတကူလုံးရှိတဲ့အကျောချင်းတွေအကုန်လုံးကထောက်ထားရတယ်ပင့်နာရတယ်တွန်းနာရတယ်မရှိဘူးလား
ไอ้ท่าทัดตัวน่ะเป็นอะไรที่ยุติยาปัตยาเลยไอ้ทวดยาลีดีกูอธิสัยตีนี่ร่างะนันเดียลีนเลยลีมันตีเดจายเลยเวจามันตีเดนู่ยเลยนูมันตีเดปุยเลยปุมันตีเดเอี่ยเลยเอี่ยมันตีเดปัตยานันเดียยัดเดชิงหามาอะไรกูนั่งลงตัวอายุบิว ยันยังงานนี่เป็นตัวยันยังงานนี่ตัวนี้กูตัวไม่พอเส้นยันตัวเรื่องงานมาชิลันนี่ลันยามีชิลันตัวนั้นชิบูด้วยบอยนู้ชิลันกูจ้าเร่ลันเน่ช้าเร่ลูกใครจะชิลันนี่ต้องอยู่ด้วยอะไรชิลันยันยังงานนี่เสียบูด้วยดิฉันเราจีบาลูกอะไรจ้าอย่างเร่บอจ้าเร่สุดามาดีไปเลยท่า เอลูมาเลยเดจิงกามาชราตะคูลงชิดชาวลงเนี่ยลีจีบ่ยาวตัวอ๋อเลี้ยงชาวเลมาเมียนตัวอ๋อเมียนเดียร์ตัวบ่ยินดีเลยจ้ะพักการสามีตรงส่วนลีเดตัวบ่มาบ่อุล่ะลีดาบัดเดียร์ยาวเดียร์ลีมันตีร่ะนั่นเดียร์เกศีกูยาวเอาลูกบ่ยินดีสั่นเลยชิลันตะลันลันเลยเดจิงกามาดิฉันเราตีแต่ยุ่ยยุ่ยเนี่ยเสียมาตัวอุล่ะ ยุ่ยตัวดาตียุ่ยเดียพอลุยุ่ยตัวเลยต้องการมุ่งสิลูกเนาะแต่กูบอกอีกหน่อยไปนั่นแล้วเนี่ยต้องไล่เดือดสโลชีต้องขยันเลยอย่าวุ่นวายอยู่ละไอ้ลูกเป็ดดิฉันเราต้องการกูเนี่ยมาชินเลยเด้พายุดะลีดะบ่ตัวต้องไปไล่เสียยุ่ยตัวอ๋อสูบิดอ่ะต้องทุบไปไล่เด้ตัวเดียว ตัวใหญ่เลยไหมไอ้ต้นตัวดาช่วยตัวดาตียกเดียตีไหลดางะนั่นเดียนั่นนี่เด็กเชิงหามาตรีท่าจีดิฉันเอาโกบยันชาไหลเด็กเชิงอาจารย์มีเนตทีเมมีเนตทีเมถ้ามองยินเลยแบบคนนั้นกับชาลูกขึ้นโนดารินเนตทีเมดิฉันเอาที่ไหลเดียเนี่ยมาเรียบเรียบตัวบ่ขันสามีมาเป้มาดับเรียบตัวดาตียกเดียตีดางะ นันเดียคุณโมรีหลังจากเราได้ยินว่าเลยไม่บอกยินในที่ใดเชยอีรังกับปัตยาโยติยาอีมันตีดานันเดียเนี่ยไรเดอเอากะยาวุตุดีมาลาพิโอราลุชิเมนุญญ์ยาวยาวนั่นเลยชิเมจันยันดานันมานิดานเลยชิเมเกจันนะนูดังกันเลยปัตยาตีดังกะ ไอ้ดอกชิลันตลามาบอยนู้จ้าเร่เชยแล้วเนี่ยเชยช้าเร่เชยนู้ต้องเจียงชิลุไม่เอาละชิลันตลามาต้องเจียงชิลุยาเนาะต้องเจียงลงมาในนู้นเชียในนู้นจะเช็ดดอกชิวโบตาเส้นยาตัวเร่เชียงหามาชิวโบคนยามาเลี้ยงงานนี่เร่เชียงค่ะไอ้ยาเทมากองเทมาเร่เลี้ยงนี่เร่เชียงค่ะปลุกชิวอเมริสุลุชิน่าดีบ้า แต่ชิวโลเลตัวเรื่องเชิงหาตัวละเรื่องตัวตัวนั้นเรื่องตัวที่ตัวที่ยาเยาโลชิวตีดาโกนั่นโลชิวปูเรื่องเอเร่ไขมาปูเอดาโกเยาโลชิวตีดาโกนั่นโลชิวตีดังชิวเลยยาแต่มาโมยเลยแบบเขาเนี่ยเขาเนี่ยที่เราจะได้เนี่ยตรงเนี่ยเขาเนี่ยเราเนี่ยนะชิวโลไม่เอาละตัวเด็กจะได้เนี่ยตัวเนี่ยนะโบตัวเจ้าเลยเด็กจะสั่นเนี่ยเขาเนี่ยนะตรงเนี่ยนะเยาเดียตีเนี่ยนะกะนั่นเดียะ แต่เลี้ยงแต่ยาตัวลีบาลงเสียเอาช่วยแต่ขนาดเรื่องมาตียาบาลีเสียมีลักษณะเด็กเกตตาวิกาญญ์เนี่ยเป็นไงก็เจ้าหน้าเนี่ยตาวิกาญญ์เนี่ยจุดสัมพันธ์เนี่ยชุ่มมาเดไม่ได้บุมนาโรไอ้เชิงสุรันท้าวมาท้าวน้าเชิงสุรันท้าวมาท้าวโมลิงานเนี่ยโมเจ้าดูดีจุดสัมพันธ์จิไรดอกมาจากเกม้า ป้ามาจะไล่บุเรตต่อดามันเจดตะกัดดามันเจดนากามเจดเดที่อะไรไม่ยาวเอาละแกตู้บัวมาบอยนบริตาเตียนจีไลเตียนเนวิจินไลวิเกเรตข้ามาเจ้าเลยมาตัวเตียนเลยมาหน้าเพียนเลยมาผู้เก่านั่นเลยมาลูกเกเรตู้จูซาเจียนไลจอดเตียมยาวละแต่แล้วเราอากุตมยาเรตุเรามาเจียนจ้าอาตุดาบอยนบริตาเตียยาดีเรโน เอ้าถ้าลงตัวเองบอกอารมณ์เลยไปอารมณ์จูดายยังไม่ยามาเลยตัวเลยไปจูดายยังมาไปพอแต่เราเจ้านั่นเนี่ยยังใส่เนี่ยสิจังกูเจ้านี่มุสุจีดังมา
အသေးအချာကြိုးစားပန်းစားကြည့်ကြံပွားများအတူတဲ့အချိန်ကမှတရားဓမ္မကိုတွေ့မြင်နေရရှိတယ်။မဲ့ညာဖုန်ညာနေကိုရရတယ်ဆိုရင်လည်းငါတို့လည်းပဲကြင့်ကြံပွားများအတုံနေကြတော့သူ့လိုသာကြိုးစားမယ်သူ့လိုသာကြင့်မယ်ဆိုရင်ရကိုရရမှာဖြစ်ကိုဖြစ်ရမှာအဲ့လိုတွေးဖို့မကောင်းဘူးလား။တော့အပင်မလိုက်တာဆင်းရဲလိုက်တာနာလိုက်တာကျင်လိုက်တာဆိုပြီးတော့ဒါပဲအာယုပြည့်နေလို့ရှိရင်ဘုန်းကြီးတို့စိတ်တွေကနောက်
င်မယ်မရရအောင်အထုတ်မယ်လို့နှလုံးသွင်းလို့ရှိရင်စိတ်တွေကအားတက်လာတယ်ပေါ့ဒီတော့ကိုယ့်ကိုယ်ကိုအားပေးဖြစ်ရမယ်ရရမယ်ငါကြိုးစားကြည့်ရင်ဘာလို့မရမှလဲဘာလို့မဖြစ်ရမှလဲကိုယ်တနေ့တနေ့ငါမှတိုးတက်မှုတွေသိတာလာပြီထင်ရှားလာပြီဘုရင်တို့ပထမတည့်ရဲ့အာတုဒ္ဒါနဲ့ဒုတိယတည့်ရဲ့အာတုဒ္ဒါမတူတော့ဒုတိယတည့်ရဲ့အာတုဒ္ဒါနဲ့တတိယတည့်ရဲ့အာတုဒ္ဒါမတူတော့ဘူးဆိုတာဒီတိုးတက်မှုရှိလာတဲ့သဘောပေါ့နော်ယောဂီတွေမတိုးတက်လာဘူးလားတိုးတက်လာတယ်မငြိမ်တဲ့စိတ်တွေငြိမ်လာတယ်ခါတိုင်းနဲ့ဇာလို့ရှိရင်တနင်္ဂနွေမှာရှုမှတ်တာခါတိုင်း7မိနစ်လောက်ရတယ်ဆိုလို့ရှိရင်အခု15မိနစ်မိနစ်20ရလာပြီစိတ်တွေမငြိမ်ရကနေပြီးတော့နည်းနည်းငြိမ်လာပြီဆိုတာဒီတိုးတက်မှုရလာတာပဲဘာလို့တိုးတက်သလဲလို့ပြန်ဆန်းစစ်ကြည့်ကြိုးစားပြီးတော့ကျင့်လို့เนาะအဲ့တော့တရားလုံးမှာအဓိကရည်ကြည်တာဒီသရတရားတကယ်လိုချင်ရခြင်းတဲ့စိတ်သရတရားရှိရမေးကြိုးစားအားထုတ်မှုဆိုတဲ့ဝိရိယရှိရမေးယုံနဲ့ဓမ္မတွေအပေါ်မှာမပြတ်သတိကပ်ထားတယ်တတိတရားရှိရမယ်တဲ့တဏ္ဍဝိရိယတတိတွေနဲ့သာကြိုးစားသွားရင်ဘယ်သူမဆိုရနိုင်တဲ့တရားဘယ်သူမဆိုဖြစ်နိုင်တဲ့တရားပဲခုနတရားကျင့်တဲ့ရှင်မိလကသူကျင့်ကြံအာတုဆင်မှာကြုံတွေ့တဲ့အခက်ခဲဘုရင်တို့ပရိသတ်တော့မဆိုးသေးကဲသူတွေ့ကြုံရတဲ့အခြေအနေအဲ့လောက်ကြီးကိုယ်မှာစိတ်ဆင်းရဲကိုယ်ဆင်းရဲမဖြစ်သေးဘူးဆိုတော့သူတောင်မှရအောင်ကြင့်နိုင်သေးရင်တို့လည်းပဲရအောင်ကြင့်မယ်လို့နှလုံးသွင်းကကြင့်ကြံပွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိငြိမ်းရအမှန်မြတ်နိဗ္ဗာန်ကိုလျင်မြန်စွာလွယ်ကူစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေကုန်သတည်းလို့ဆုတောင်းရင်းနဲ့ပဲတရားညီကုန်းချုပ်ကြစို့ဗောဓိယပစ္စယဟောတုဣဒံနောပုညမင်္ဂလံပုညမဂံတုလည်းပန္တုပမောတံတုသာဒေဝကာနောမြတ်သားကြီးပါရမီရင်ကျူးဇာနိတုတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဝဝကိုနာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံဖာမန်ကျုကောအတုရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအင်္ဂသစဉ်ကိုပြန်ရှင်းစုကုတော်ပုညတံဗောဓိညာဤပစ္စယဥပနိတယမတံဗောဓိညာဤပစ္စယဥပနိတယမိယသည်ဖြင့်မုတ်ချရာကြောင်းကောင်းမြတ်တဲ့တောက်ပန့်သည်ဟောတုစင်စေမသွေဖြစ်ပါစေတည်းဣဒံပုံညဘာကင်းသာဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံဖမ်းမှန်ကျုကောအတုရသည်ကိုသောပုံညမင်္ဂလာဤဘုဗ္ဗင်္ဂကိုလည်းသာဒေဝကကဗ္ဗမနိသမြဝိနည်းများစွာသတ္တဝါအနန္တမန္တမြတို့သည်သူလည်းပန်သူရှင်လန်းကြည်မြေဝါကွမ်းပုံစီတဲ့တကဲ့သို့ပီတိငွေစိတ်မှထုံးလျက်အိတ်နာယုံတွေ့တုလုံးမောကြည်နုကိုပိုင်ရယူနိုင်ညပါစေကုန်တည်းသူလာတာကိုစီကိုစီလုံးကြီးွယ်ကြည်သာရှင်ပြုံးအလုံးမြတ်သူရယူကြကုန်ပြီ၍ပမောရန်သူကိုစိတ်နဲ့ပြလို့စားပြပြေကကြွယ်မှဝမ်းမြောက်နိုင်ညပါစေကုန်တည်းဝါပမောရန်သူလူပြည်တွင်မကနပြည်မှဆက်သွယ်လျက်ထက်နေမြမချင်းလုံးမို့ပြသတင်းကပါတုံအောင်တတဟုံရလျံမောက်ကြီးလျင်ဝါမြဝန္တာပတ္တနာအောင်စုခါကပြုလျင်သာဓုသံအောင်နမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း